နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာထာမှုကြီးသိန်းဝင်းရေးသားထားတဲ့နတ်ဆိုကျိန်စာကျွန်းဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း1ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ငယ်နာမည်ကဘူနီမြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်တစ်နှစ်သတင်းကြိုလဆန်းတွင်တမိုင်းရှိပလဲမြိုင်အင်ကြီး၌မွေးဖွားခဲ့တယ်ငယ်စဉ်ကပင်အသားနှီးဆက်ဆက်မျက်လုံးပြပြသပင်ရွှေရောင်နှင့်နှာခေါင်းချွန်ချွန်အနောက်တိုင်သာဝင်စားသည့်မှန်သိသဖြင့်မိဘများကဘိုနီဟုမှဲ့ခေါ်ခဲ့ကြတယ်ကျွန်တော်တို့တွင်မောင်နှမသားချင်း၄ဦးရှိတယ်အကြီးဆုံးကအကိုကြီးဦးတန်းအမကြီးကဒေါ်လှိုင်ကျွန်တော်ကဒုတိယသားအလက်ဖြစ်တယ်အငယ်ဆုံးသားကနီတာကျွန်တော်ထက်အသက်2နှစ်ငယ်တယ်အကိုကြီးဆုံးဦးတန်းကကျွန်တော်ထက်10နှစ်ကြီးပြီးအမကြီးဒေါ်လှိုင်ကကျွန်တော်ထက်9နှစ်ကြီးတယ်အမကြီးနှင့်ကျွန်တော်ကြားတွင်အမလက်တူရှိခဲ့ဘူးသည်ဟုသိရတယ်ကြောက်ကြီးယောဂဖြင့်ဆုံးမသွားသဖြင့်ကျွန်တော်နှင့်မမြင်တွေ့ခဲ့ရဘူးပေအသက်3နှစ်ခန့်กว่าပြီမယ်ကျွန်တော်ကလူမှန်တိသက်ဆက်ကပင်ဇာတိတရညံဟုခေါ်ဆိုရမည်ဖြစ်သောရခင်အတိတ်ဘဝကအကြောင်းများကိုရေးရေးလေးမှတ်မိနေတယ်အရွယ်ရောက်လာသည့်နေ့အမျှရှေးဘဝကအတိတ်ပုံရိပ်များကိုရေးရေးမှတ်မိနေသည်မှတစ်ဆင့်ဘဝဟောင်းကပဋ္ဌာန်းဆက်အိမ်မက်အကူအညီဖြင့်လုံးစေးပတ်စိရှင်းလင်းစွာမြင်လာခဲ့ရလေတော့တယ်လူဝင်စားတိုင်းထူးခြားဆန်းကျက်သည်ကတော့အမှန်ပင်ဖြစ်တယ်သို့တော့ကျွန်တော်နှင့်ကျွန်တော်ညီနီတိုးတို့ကတခြားလူဝင်စားများနှင့်မတူအတိတ်ကဘဝဟောင်းကိုပြပြပြင်းပြင်းမှတ်မိနေသည်ကလွန်စွာထူးခြားလှပေတယ်ကျွန်တော်နှစ်သားကျော်ကလေးကမိဘများတင်ပေးထားတဲ့ဖြင့်မြန်မာစကားပြောတော်လဲငိုလျင်စိတ်ဆိုးလျင်ဝမ်းသာလျင်မိဘများနားမလဲသောဘာသာစကားများဖြင့်အော်ဟစ်တတ်ကြောင်းမိဘများမှပြန်ပြောပြ၍သိရတယ်ကျွန်တော်9နှစ်သားအရွယ်တွင်မြန်မာစကားပြင်အင်္ဂလိပ်စကားပြောနှင့်စပိန်စကားပြောကိုနားလည်တက်ကြွနေပြီဖြစ်တယ်အင်္ဂလိပ်စကားပြောကိုကျွန်တော်ထက်10နှစ်ပိုကြီးပြီး9တန်းရောက်နေတော့အကိုကြီးဆုံးဦးတန်းနဲ့ပြောဆိုနေနိုင်ပြီဖြစ်တယ်ထိုခေတ်က9တန်းဟယ်ရီတန်းခေါ်ပညာရေးစနစ်အရအင်္ဂလိပ်ဘာသာကျွမ်းကျင်ကြပြီး9တန်းအောင်၍အလုပ်ထွက်လုပ်ပါကလည်းအငယ်တန်းစရေးယာရုခန့်ထားနိုင်သေးတယ်အစိုးရရုံးများကလည်းအင်္ဂလိပ်ခေတ်မူတိုင်းရုံးလုပ်ငန်းများတွင်အင်္ဂလိပ်ဘာသာကိုသာအလေးပေးခဲ့တယ်မြန်မာနိုင်ငံအား123နှစ်တိုင်တိုင်အုပ်ချုပ်ခဲ့တဲ့ဖြင့်မြန်မာပြည်သားတိုင်းအင်္ဂလိပ်ဘာသာအခေါ်ပြောများဖြင့်အကျွမ်းတော်ဝင်ရင်းနှီးနေကြပြီလည်းဖြစ်တယ်။ရုံကိစ္စအခေါ်ပြောများကိုရန်ကုန်တွင်နေကြသည့်ယောက်ျားတိုင်းတက်ကြသလိုမိန်းမများလည်းအတော်အသင့်နားလည်ခဲ့ကြတယ်။မြန်မာပြည်မြို့ကြီးများတွင်နေထိုင်သူတိုင်းထိုခေတ်ခါကအင်္ဂလိပ်စကားပြောပြင်တရုတ်စကားနှင့်ကလာစကားကိုပြောဆိုတတ်လျင်လူတွင်ရဲ့လုံနိုင်သောခေတ်ကြီးလည်းဖြစ်တယ်။လန်ချာဓာတ်ရထားနှင့်လော်ကယ်ရထားများစီးလျင်အင်္ဂလိပ်လိုကလားလိုပြောတတ်ရတယ်။စားတောက်ဆိုင်နှင့်မြို့တွင်ကအရက်ဆိုင်ထိုင်လျင်တရုတ်လိုပြောတတ်ဆိုတတ်ပါကလွန်စွာအဆင်ပြေတယ်။အောက်ခြေဝန်ထမ်းနှင့်အလုပ်သမားအများစုကကလားများဖြစ်ကြပြီးလက်ဖေးဆိုင်အထွေထွေကုန်ပစ္စည်းဆိုင်အပေါင်းဆိုင်စားတောက်ဆိုင်များကတရုတ်ပိုင်ကျူရီယာဆိုင်ကွန်းရဆိုင်ကုန်မာဆိုင်များကလားပိုင်ကားစပယ်ယာဓာတ်ပြီးတော့ဓာတ်ရထားစပယ်ယာမီးရထားမောင်းမီးရထားလက်မတ်စေလန်ချားနှင့်အမှိုက်သိမ်းမိလာသိမ်းစိတ်ကံကုန်တင်ကုန်ချကူလီခေါ်အထမ်းသမားများကလည်းကလားများသာဖြစ်ကြတယ်ထိုခေတ်ကအင်္ဂလိပ်စကားပြောကျွမ်းကျင်သဖြင့်တရုတ်များထက်ကလားများကနေရာရနေတယ်ဥပမာယာလေးစက်ပိန်ကုမ္ပဏီဒီဇူဇာဟုသောဆေးပစ္စည်းနှင့်အထွေထွေရောင်းဝယ်ရေးကုမ္ပဏီရှာမီကိတ်မုတ်တိုင်အဲ့ဒီစသည်တို့မှာကလားပိုင်များဖြစ်ကြတယ်မကိုလန်းခေါ်ယခုရွှေဘိုဒါလမ်းမှာလဲကလားတထေးကြီးများပိုင်သောရွှေဆိုင်နှင့်ယေတနာဆိုင်များကအပြည့်ပင်ထိုခေတ်မြန်မာများကမင်းစီအမှိုက်သိမ်းမိလာသိမ်းစသောအောက်ကြနောက်ကြအလုပ်များကိုမလုပ်ကြကူလီဟုခေါ်သောစိတ်ကံလှုပ်သားလည်းမလုပ်ကြသခင်မျိုးဟိတိုးပမာဟုအာပေါင်းအာညင်းတန်တန်လက်သည်လက်မောင်းတန်း၍အော်ဟိရင်ဆင်းရဲနေသောအချိန်ခါလည်းဖြစ်တယ်ကျွန်တော်ဖခင်ကတော့အင်္ဂလိပ်စကားဂျပန်စကားနဲ့ကလားစကားတရုတ်စကားကိုအနည်းငယ်စီတက်တဲ့ဖြင့်လူတွင်ကျဲကုန်တယ်လုပ်နေတယ်အဖေကဒေါ်သားဖြစ်တော့လဲအပေါင်းအသင်းကဆန့်တယ်တံပြူစီရဲ့ယူရီးယားမြန်မာတေမင်းသမန်လမ်းမကြီးမှပြန်လာသူဖြစ်၍လဲဂျပန်စကားအနည်းငယ်တက်ကြွတယ်ထို့ကြောင့်လဲကုန်တယ်ဖြစ်ချင်းဖြစ်လေတယ်
အဖေဦးကြိုင်ကမင်္ဂလာတော်မြို့နယ်တင်ငန်းကျွန်းကြီးရွာသားရင်းရွာရဲ့အုပ်စုတွင်ပေါင်ငူစစ်ပင်ပေါက်တလောက်တဝဲပေါင်းတလောက်တဝဲကျောင်းစင်ဖုံမဒဆသောလေယာလောက်ကင်သည့်ကြေးရွာကြီးများကငမိုးရိပ်ချောင်းတစ်ဖက်တစ်ချက်တွင်တပြန့်တပြောလေကွင်းများဖြင့်လွန်စွာတာယာလှပေတယ်။တင်ငန်းကျွန်းရွာကြီးကအတော်ကြီးတယ်။ယခင်ကန်တွင်တော်ခေါ်ယခုတာရုကန်တော်လှော်ကားတော်မှာပဲခူးရိုးမနှင့်ဆက်ဆက်နေဖြင့်ရေဝေးတစ်တော်အပြင်တစ်မာနှင့်တောသစ်အမျိုးမျိုးတောသီးတောနံများပေါ်သဖြင့်ဂျင်းငယ်ဆိုင်ဆက်အပြင်တောကျက်တောဝမ်ငှက်အမျိုးမျိုးနှင့်တောမြောင်ကြားကျက်သစ်စင်အထိရှိပြီးပတ်ဝန်းကျင်ရွာများကအားကိုးရသောအိမ်ဆောက်ပစ္စည်းများအပြင်ထရန်ရက်လုတ်ရန်ဝါအမျိုးမျိုးအမိုးမိုးရန်ဇလူတနိအင်ဘတ်များထွက်တယ်တောစာတောင်စာအနေဖြင့်လည်းမြစ်အမျိုးမျိုးခလန်တောင်ဝေးဇရိယိုမှုအမျိုးမျိုးဇီးပြူဖန်ကားစားသဖြင့်စုံလင်အောင်ထွက်တယ်ထိုခေတ်ထိုကာကအိမ်ဆောက်အိမ်မိုးရန်တစ်ဝါကျိန်တနီတို့အားဝယ်ရသည်မဟုတ်တနီဒီရွာကအိမ်တိမ်ပြင်ရန်စောက်ရန်အတွက်တောကျွမ်းသောသူတို့ကဥဆောင်ပြီးကာလသားအဖွဲ့ကလှဲ့တက်ကြီးဖြင့်အုပ်လိုက်သွား၍ခုတ်ပြီးတိုက်ပြီးဝိုင်းဝန်းလှုပ်ဆောင်ပေးကြတယ်အိမ်ရှင်ကအကျွေးအမွေးဖြင့်အခန့်ယုံသာကန်တွင်တော်ဆိုသည်မှာထိုအချိန်ကပတ်ဝန်းကျင်ရွာများမှာအားလုံးမိကိုတဟဲပြုရသောပရိသာပင်တစ်တော်ကြီးတာဖြစ်တယ်အိမ်ဆောက်ရုံတွေတာမကအိမ်တိုင်းအတွက်ထင်းကိုလည်းကန်တွင်တော်မှရတယ်အမဲလိုက်လို့ရင်လည်းထိုတော်တို့ပင်ဝင်ကြတယ်ကျွန်တော်ဖေဦးကြံကတင်ငန်းညုံရွာလူကြီးဦးမိုးနှင့်ဒေါ်လာတို့ဟိသားငယ်ဖြစ်တယ်အဖေကျွန်တော်အဖေတွင်အကိုကြီးဦးခိုင်နဲ့ဒေါ်မေနီဟူသောအမကြီးလည်းရှိသေးတယ်အကိုကြီးနဲ့အမကြီးကအလွန်ရိုးပြီးအနေအေးတယ်အဖေဦးကြံကတော့စာတတ်ပေတဲ့ဖြစ်သည်ဖြင့်တကြီးသားပြီးလွန်စွာတက်ကြွပြီးရက်ကြိုးရွာကြိုးကိုတဲပိုးသီးခါကြေးရွာကာလသားခေါင်းဆောင်လည်းဖြစ်တယ်အဖေတွင်အပေါင်းအသင်း၌တပည့်များစွာရှိတယ်ဒုတိယကပ္ပစေကလက်ကျန်လက်နက်မျိုးစုံလည်းရှိသည်ဖြင့်ကန်တွင်တော်အတွင်းဝင်၍အမဲလိုက်ကြတယ်အဖေကတော့သူ့ဖခင်ဟာတရားဝင်ပေးထားသည့် .500 ဝန်ချက်တာခါချိုးနှလုံးပြူတနက်ကြီးကိုကင်တယ်ဘယ်ပြောင်းတွင်ကိုလုံးကြီးညာပြောင်းတွင်ဇရိတ်ကြီးများထည့်ထားသည်ဖြင့်တောကောင်ကြီးမှာတောကျက်ရေဝမ်းဘဲများကိုတနက်တလက်ထဲဖြင့်ပြစ်နိုင်၍သဘောကျသည်ဟုဆိုတယ်နှလုံးပြူကြီးကလည်းကြီးစာခွန်ရှိသည်ပြန်ပြင်ထဲနိုင်သောလက်လုံးကြီးများဖြစ်ကြတယ်အခြားရိုင်ဖယ်အမျိုးမျိုးကြီးအမျိုးစုံကလည်းအလွန်ပေါ်တယ်အဖေတို့ကန်တွင်တော်သက်ငွေရတောင်၌အင်္ဂလိပ်ပြေဖွက်ထားခဲ့သောလက်နက်တိုက်ကြီးကိုတွေ့ထားသဖြင့်ကြေးရွာကာကွယ်ရေးကိုဗန်းပြကာအားကျဲရသည်နှင့်ကန်တွင်တော်ရေပြင်တွင်တနက်မျိုးမျိုးအားစမ်းသက်ပစ်ခတ်ကစားလေးရှိကြတယ်ငွေရတောင်ဆိုသည်မှာလည်းယခုပြည်လမ်းမကြီးနှစ်ဘေးရှိလှော်ကားကံမကြီးဟာအဝင်လမ်းနှစ်ဘေးဂိတ်အနီးတွင်တည်ရှိတယ်ငွေရဆိုသည်မှာယခုခေတ်သောငွေအကြီးစီးများလို့မဟုတ်နုစီခွက်ဖင်ပိုင်းလိုပြခွက်များဖြစ်ကြတယ်ဖြူလွှတ်လွှတ်ဖြင့်ဂျေးမတက်တဘာဝအတိုင်းပဲငွေအားဆိုတော့လေကိုင်ယုံကစားယုံတနေရာမှာတနေရာသို့ပြည့်ကစားယုံဖြင့်မရပါထူးဆန်းသည်ကတော့ယခုငွေအားတောင်မှတ်တိုင်အနည်းရှိငွေအားပုံကြီးမှအဖေတို့ငွေအားပြားများယူပြီးကန်တွင်တော်ဘက်အနှံပြစ်လှုပ်ကစားခဲ့ကြတော့လေငွေအားပုံကြီးမှကုန်ရည်မသွားနောက်နေ့တွင်ရခင်နေ့များတိုင်းငွေအားပုံကြီးပြန်ဖြစ်နေတတ်တယ်တော်တွင်တို့ဝင်တိုင်းပြစ်လှုပ်ကစားနေကြဖြစ်တော်လဲတော်တွင်အနှံ့သွားလာနေကြရာငွေရားကိုတပြားမှမတွေ့ရဟုဆိုတယ်ငွေရားဟုခေါ်ရခြင်းကလောဘစိတ်ဖြင့်အိမ်သို့ယူဆောင်သွားပါကယူဆောင်သွားသူနှင့်တအိမ်သားလုံးတညလုံးမအိပ်ရတော့ပဲရားရန်လာသည်ဖြင့်တကိုယ်လုံးကုတ်ဖဲ့ကြရတယ်ထို့နောက်တစ်နေ့မနက်စောစောတွင်မူလနေရာသို့ယူဆောင်သွားသည့်အခါငွေပြားအရေးအတွက်တိုင်းပြန်ပို့ပါမှာအရာအယံနှင့်ဒဏ်ရာများအလိုလိုပြောက်ကွင်းသည်ဟုအဆိုရှိလေတယ်ဖျားတိုက်ဟုအဆိုရှိသည်ဖြင့်မပြစ်မှားရကြပေမြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်ပိုင်းတော့အလိုလိုပျောက်ကွယ်သွားတယ်။ကန်တွင်တော့ကအလွန်ตายပြီးလှော်ကားကံဖြစ်ထိဆက်နေသည်ဖြင့်လွန်စွာစိတ်နှမ်းဆုပ်ပြေနေတယ်။ပရိသတ်ပင်တစ်တော်ကြီးလည်းဖြစ်တယ်။ယခင်လူဟောင်းများကလောဘတွေမရှိကြမိမိအိမ်သုံးယုံတာခုတ်ယူအသုံးပြုကြတယ်။ရောင်းစားခြင်းကမပြုကြ။တဘာဝတောထွက်ပစ္စည်းကလူတိုင်းအတွက်ဖြစ်တယ်။
အဖေတို့အမဲလိုက်၍ရလင်တဲ့တောကောင်သားအားအကောင်ကြီးလင်တို့ရလုံးကိုဝေတယ်အကောင်ငယ်လင်သာအမဲလိုက်သူများဝေချမ်းစားကြတယ်တကယ်တဘာဝရိုးရာပရိသပင်ခေဟုဆိုလဲမှားမိမထင်လောဘဒေါသမောဟနေကြတယ်မြမတော်လန်ရေးသမားများနဲ့ဂျပန်များဝင်လာတော့အဖေတို့အဖွဲ့ကန်တွင်းတော်ရဲ့နေရာတစ်ခုမှာလုံခြုံရာ၌လက်နက်တိုက်ကိုပြောင်းရွှေ့ပြီးဝှက်ခဲ့ကြတယ်အင်္ဂလိပ်ခေတ်ကတရားဝင်ကိုင်ဆောင်ခွင့်ရသောတကြီးတနက်ခေါ်နှလုံးမြူးတနက်ကြီးကိုပင်တင်သွားပြီးချွေးတက်စုဆောင်ခိုင်းတော့တယ်အဖိုးတကြီးမှာအသက်ကြီးပြီးဖြစ်သည်ဖြင့်အဖေကတကြီးကိုစားစုဆောင်ပေးရတယ်ဂျပန်များကအဖေဟာအလွန်သဘောကျသည်ဟုသိရတယ်အဖေစီယုံပုံကလည်းမော်လမြိုင်ဘက်သွား၍အလုပ်လုပ်ရမယ်အတွေ့အကြုံဘူဒူဒါတွေရမယ်သူကိုယ်တိုင်လည်းလိုက်မည်ဟုဆိုသည်ဖြင့်ကျမ်းမာငယ်ရွယ်သူယောက်ျားတိုင်းစရင်ပေးကြတယ်အချို့ကြောက်ရွံ့၍ပုံအောင်နေသူများပင်အဖေကိုခင်မင်လေးစားသည်ဖြင့်လိုက်ကြသည်ဟုဆိုကြတယ်ထိုအချိန်ကအဖေဦးကြိုက်မှာကျွန်တော်မိခင်စင်ဖုံရွာသူဒေါ်များနဲ့အိမ်တော်ကြားနေပြီဖြစ်ပြီးအကိုကြီးဦးတန်းနဲ့အမကြီးဒေါ်လှိုင်တို့ပင်4-5-6နှစ်အရွယ်ရှိနေကြပါပြီအမေနှင့်အဖိုးတကြီးတို့ကတော့မလိုက်စေချင်ကြ၍ဖျက်ကြတော့လဲအဖေကခေါင်းဆောင်ရေးလိုက်သွားတယ်ချွေးတက်ဆွဲသည်ဆိုတော့စကားမှာအဖေအတွက်တော့မမှန်သူ့သဘောဆန္ဒအတိုင်းလိုက်သွားခြင်းဖြစ်တယ်ကျွန်တော်တိတက်ဆရောက်တော့တံပြူစရက်ရှိမြန်မာရိုးတရားတင်မင်းသမန်လမ်းကြီးဖောက်လို့စင်ကအတွေ့အကြုံများကိုအမှတ်တရအိယာဝင်ပုံမြင်ဖြစ်ပြောပြတတ်လေတယ်ထိုအချိန်သည်ကျွန်တော်ဆိုင်မွန်ဒီဘရက်တို့ပါနဲ့ပလဲမြိုင်အိမ်ကြီးမြေရောက်ခံမှာကိုရောင်ဖြောက်၍ပုံအောင်နေရသောအချိန်လည်းဖြစ်တယ်အဖေတို့ဖွဲ့ရန်ကုန်ဘူတာကြီးမှမိရထားနဲ့တွားကြရတယ်ထို့ချိန်ရန်ကုန်ဘူတာကြီးမှာဘုံကျဲခံရတော့လဲအနှဲငယ်လာပြက်စီကြောင်သိရတယ်ရထားမှာကြောက်မိသေးလောင်စာသုံးရထားဖြစ်တယ်လမ်းခီးနိုင်ဂျပန်များကထမင်းဖြစ်ပဲဟင်းရည်ရဲနဲ့စားအငဲငယ်သာပေးတဲ့ညနေဆောင်ဝေါ်မျိုးလွန်စစ်တောင်တရားကြီးထက်ရောက်တော့တရားကြီးမှာဘုံကျဲခံရပြီးကျိုးနေသည်ဖြင့်တရားမှာအီမာဘတ်ထိတ်တွင်ညအိတ်ကြရတယ်ဂျပန်စစ်သားများဝန်းရံထားတော့လဲတချို့ဆွေတက်သားများကထွက်ပြေးကြတယ်ညစာမှာအရေးပေါ်ကိစ္စဖြစ်သည်ဖြင့်မကြွေးပေနီးစက်ရာဝေါ်နေတိမ်ကျဲတို့ကစေတနာရှင်လူများကကျွေးမွေးသည်ဖြင့်မဝရည်သာစားကြရတယ်အဲ့တော့လေစစ်တောင်မြစ်ကံပါဒီတခုတိုက်နေ၍ရှင်မကြိုက်တော့လဲအေးလုံးတစ်ဖြေအိမ်မပြောကြတော်သေးသည်ကမိုးရသည်ဝါကောင်လာဖြစ်တော့လဲထိုညကမိုးမရွာခဲ့ပေမနေ့စောစောပိုင်းကြတော့ငှက်ကလေးများဖြင့်တတုပ်ပြီးတတုပ်ဝေါ်ဘက်ကံမှာတိမ်စရဘက်ကံသို့ကူးကြရသည်ဖြင့်ချွေးသက်သား900ကျော်မနေ့9နိုင်ခန့်မှာတစ်ဖက်ကံတွင်စိုက်တာတော့မိရထားကြီးပေါ်သို့ရောက်ပြီးနေရာချထားခြင်းခံရတယ်စစ်တုံးယထာဖြစ်သည်ဖြင့်ကြောက်မိသေးသောရေနွေးငွေဆက်ကောင်ဖြစ်တယ်ယထာပေါ်၌ထိုင်ကုန်မရှိပူကဲ့၍ထိုင်ကြရတယ်ယထာမထွက်မီစားနှင့်ထမင်းနယ်၍ဆုတ်သွားတော့ထမင်းစုပ်တစ်ခုစီနှင့်ရေတံကုန်သည်တောက်ကြရတယ်လမ်း၌လည်းယထာကရက်မည်မဟုတ်သလိုအစာရည်စားလည်းပေးမည်မဟုတ်တော့ပေထို့ကြောင့်မတိထမင်းမတိဟင်စားထမင်းစုပ်ကိုပင်အလူရက်စားကြရတယ်ခီးသွားနေရစဉ်ဖြစ်၍လည်းဖွယ်ဖွယ်ရရမကြွေးခြင်းဖြစ်သည်ဟုထင်ပါတယ်ကြောက်မိသေးမိရထားကြီးမှာလေပေါင်ကျ၍ရက်နာထားရခြင်းကျွဲညီနောင်ခေါ်အင်္ဂလိပ်ဘုံကျဲလင်းရင်မဲကြီးနှစ်စင်းကြောင့်ရက်နာထားရခြင်းများကြောင့်အဖေတို့စီးလာတဲ့ရက်ထားကြီးမှာဗုဒ္ဓမဘူတာမိရထားလမ်းဆုံးသို့ရောက်တော့ရက်သွားပြန်တယ်ဤတည၌လည်းမိရထားလမ်းဘေး၌စီ၍အိပ်ရအောင်မည်ဖြစ်တယ်တော်ပါသေးတယ်ထိုညကကလဲပဲဟင်းနဲ့ထမင်းတစ်ပကံစီကျွေးတယ်ရေတစ်ခွက်စီလည်းတိုက်တယ်ပဲဟင်းမှာတီးသန့်ပကံဖြင့်ပေးခြင်းမဟုတ်ထမင်းပကံပေါ်၌စမ်းပေးပြီးစားအနှဲငယ်ဖြင့်ငုတ်သည်6ထောက်တစ်ခုအကျော်တော်မဟုတ်အမက်ပေးခြင်းဖြစ်တယ်ဆဆနဲ့အလွန်စား၍ကောင်းသည်တယ်မௌဒမဘူရာယုံမှာတန်လွင်မြစ်ကံပါတွင်ပြိုကျပျက်စီးနေပြီဖြစ်တယ်အစားအုံတော့မရှိတော့ပေလက်မှတ်ရောင်တော့အုတ်တိုက်ကလေးသာပြန်ရှိတော့တယ်မိရထားမသွားတော့ရဲ့ခရီးသည်များလည်းမရှိတော့ထိုညကမိရထားလမ်းဘေး၌အိတ်ကြရပြန်တယ်ကျဲနို့ဖြင့်မိုးလင်းခဲ့တယ်တန်လွင်မြင်တစ်ဖက်ကန်းသို့ကူးရန်ပင်မောစောင့်နေကြစဉ်မော်လမြိုင်မြို့သူမြို့သားများလှူဒန်းတော့ကောက်ညင်ပေါင်းတစ်ထုပ်စီနှင့်ရေတစ်ခွက်စီကိုတောက်ရတယ်ကောက်ညင်ပေါင်းမှာပဲသေးကလေးများအုံသီးနှင့်နှမ်းတောင်းလဲပါသဖြင့်နတ်သုဒ္ဓတများအရသာချီလာတယ်ထိုနေ့မနက်ကဂျပန်တပ်ကကျွေးသောစားသမင်းတစ်ထုပ်ပင်
မစားရတော့ဘေးဒလက်ပါရေရင်ကြီးဖြစ်ဘေးမှာဒလက်ပါတဲ့ရေရင်ကြီးဖြစ်မော်လမြိုင်တစ်ဖက်ကန်သို့ကူးရတယ်လူမဆန်းသဖြင့်နှစ်ခေါက်ခွဲ၍ကူးရတယ်မော်လမြိုင်ဘက်ကန်ရောက်တော့စစ်ကားနဲ့ရိုးရိုးအရက်တုံကားကိုချောဆွဲ၍တန်းစီထားသည်မှာအလွန်စွာများပြားလာတယ်အဖေတို့အရင်ရောက်နေကြတော့ချွေးတက်သားများကလည်းတန်းစီပြီးထိုင်နေကြတယ်စုစုပေါင်းလူရောက်ပေါင်း1000ကျော်ပြီလိမ့်မယ်မော်လမြိုင်သူမြို့သားများကထမိန်တုပ်စားတုပ်နှင့်ငပြောသည်များဝေသဖြင့်ရေပါအဝတိုက်တယ်မနက်9နာရီခန့်ရေနန်းကြီးစထွက်လာတော့အလွန်ညှော်လာတယ်တက်စီမရတော့သဖြင့်ကားများကိုရာပါဈေးများဖြင့်ချက်လုပ်တော်စီကိုတောင်းရသောကြောင့်ညှော်ကြောင်းသိရပြန်တယ်ရေနန်းကြီးတရွေ့ရွေ့ထွက်ခွာလာရာတန်ပူစီရဲသို့မွန်းလွဲတနာရီခန့်တွင်ရောက်တယ်ဂျပန်တပ်ကထမင်းမကြွေးတော့ပေတော်ပါသေးတယ်အဖေတို့ဟာတန်ပူစီရဲမြို့သူမြို့သားများကထမင်းတို့များဝေပေးသဖြင့်ထမင်းတော့မငတ်ပေရေတော့မပေးသဖြင့်ရေမငတ်စေရန်စားထုတ်များအားလိုရမရတင်စီထားရတယ်ရေစားငပြောသည်စားရ၍ရေငတ်ပြေတယ်ထိုညကတန်ပြူစီရရှိပဲကူတောင်ကြီးများတွင်နေရာချထားလေတယ်တန်ပြူစီရ၌မြန်မာတပြည်လုံးမှချွေးတက်သားများတဖွဲဖွဲရောက်ရှိလာကြသည်မှာနောက်ဆုံးအမိုးကအောက်မှနေစရာပင်မရှိတော့၍ကားလမ်းဘေးကိုပင်ကြီးများအောက်၌နေရာချထားပေးတယ်မိုးနှမင်ကကူညီ၍ထိုညကလည်းမိုးမရွာခဲ့ပေမိုးရွာရင်တော့အများစုမှာလဲเสียအဝိအထည်အပိုမပါပေအဝိတစ်ထည်ကိုတခုဖြင့်အစွဲခံလာရခြင်းဖြစ်တယ်ထိုညကမော်လမြိုင်မြို့ဘက်မှဘုံကျဲသံများကြားရတယ်ခရီးပန်းပြီးအိပ်ရေပြတ်သဖြင့်အဖေတို့တယောက်ကိုတယောက်မှီ၍ငုတ်တုပ်ပင်ထိုင်၍အိတ်ခဲရကြောင်းသိရတယ်နောက်တနေ့မနက်တွင်ဂျပန်စကားပြန်ဖြင့်အစုဖွဲ့များခွဲရတယ်10ဦးတက်စိတ်တစ်စိတ်အယောက်100တက်ခွဲတက်စိတ်တစ်စိတ်တွင်အိုးနှလုံးနှင့်ဆန်ပဲစားထုတ်ပေးတယ်တက်စိတ်တစ်စိတ်လျင်တပတ်စာကိုယ်တိုင်ချက်ပြုတ်စားရန်တဲ့ထမင်းဟင်းထည့်ရန်ပကံတော့မပါပေဟင်းတစ်လုံးထမင်းတစ်လုံးချက်ရန်နဲ့ပေးထားသောရိတ်ခါရာတယောက်ကိုထမင်းနိုးစီဘူးတစ်လုံးခန့်ကိုညမနက်ခွဲစားရန်သာဖြစ်တယ်အဖေဟာဘုံချိုခေါ်တက်စိတ်မူခန့်တယ်တက်ခွဲမှုကကရင်လူမျိုးစောဝီလျံသူကဂျပန်ခေါ်ဘုံဟိုက်ချိုတက်စိတ်တစ်စိတ်တွင်10ယောက်ရှိရာတဦးကထမင်းချက်တက်စိတ်မူကခေါင်းဆောင်တစ်ဖြစ်တစ်ဖက်တကယ်တမ်းအလုပ်လုပ်ရသူမှာ8ဦးသာဖြစ်တယ်နာမကျန်းဖြစ်ပါကအင်အားရောပေအောင်မယ်ယူရီးယားဘက်မှတဲဆောင်လာတော့ယထာတန်လန်းများကိုမြန်မာပြည်ဘက်မှပြင်းကလေးဒလီပါတို့များဖြင့်တန်လန်းခင်းရလည်းဖြစ်တယ်ထို့အလုပ်ကပြဿနာမရှိချောင်းကူးမြောင်းကူတရားဆောက်ခြင်းနဲ့ယထာလန်းတွေတာဖို့ရခြင်းကပြဿနာဖြစ်တယ်စက်ရန်များဆိုတာမရှိလူအားဖြင့်လုပ်ရခြင်းလည်းဖြစ်တယ်တောစံနှင့်အလှမ်းဝေးသဖြင့်ကွင်းပြောင်ပြောင်နေဘူးထဲတွင်အလုတ်လုပ်ရခြင်းဖြစ်၍အလွန်ပင်ပန်းကြတယ်ချွေထွက်လွန်၍ရေတက်ခန်းချောက်ပြီးတလခန့်အကြာတွင်ဝမ်းလျှောဝမ်းပြက်ယောဂများဝင်လာတယ်ဆေးကားမရှိအငံတက်လိုနေသောစားကပြတ်သွားသဖြင့်အငံတက်ရသောမိဖို့ပြကိုရက်ကြရတယ်ရွာများနှင့်ဝေးသဖြင့်ဟင်းချက်စရာဆိုတာလည်းမရနိုင်အပြင်ထွက်ခွင့်လည်းမပေးဟင်းကမလောက်သဖြင့်တွေ့ရကြုံရနီးစပ်ရာတိရွက်များဖြင့်တဲနှင်းငယ်ယောဂဟင်းဖြစ်ယုံချက်စားကြရတယ်စီမပါစားမပါညီကမတ်တရေလုံပြုတ်ဟင်းပင်ဂျပန်များဖမ်းထားသောအင်္ဂလိပ်အမေရိကန်များမှလည်းစစ်သုံးဘက်များဖြစ်ကြ၍အာဟာရပြက်ပြီးဒေသခံမြန်မာလူမျိုးများလိုတွေ့ကြရာမစားသဖြင့်ပပိန်ရှိရှိနံရိုးပြပြဖြင့်အယိုးပေါ်အည်တင်ဖြစ်နေကြတယ်အဖေတို့ကတော့တော်တာပြီးတဲဆောက်ယာယီအိမ်ဆောက်တရားဆောက်ကျွမ်းကျင်ရသဖြင့်ဆောက်လုပ်ရေးဖွဲ့တွင်အလုပ်ရပြီးဂျပန်စစ်သားများဖြင့်ပူးတွဲလုပ်ရသဖြင့်ရင်းနှီးတယ်တခါတရံဂျပန်စစ်ဗိုလ်များလာရောက်စစ်ဆေးလျင်အဖေအားသဘောကျသဖြင့်စက်ပြာစီကလပ်ဘူးအသားဘူးများဆုချတတ်တယ်အဖေကလည်းအင်္ဂလိပ်ကြီးများအားတနာ၍ပြန်စွန့်တယ်ထို့ကြောင့်အဖေမှာဒီအင်္ဂလိပ်စကားပြောနဲ့ဂျပန်စကားပြောတက်ကြွလာခြင်းလည်းဖြစ်တယ်အဖေဟာစကားပြန်အဖြစ်ဂျပန်များကတခါတရံအသုံးပြုတတ်သလိုယုံကြည်စိတ်ချရသဖြင့်စီယိုဝင်းအတွင်းပြင်သွာလာခွင့်လည်းပြုထားတယ်အဖေရဲ့သူ့ဦးဒီချက်ကစူယိုဝင်းအပြင်ရှိလေရင်ပြက်များမှတတုပြားအစများဖြင့်ဓမ္မကန်ဇွန်းလှုပ်ခြင်းဒံအိုးလှုပ်ခြင်းတွင်ဂျပန်များထံမှခွင့်ပြုချက်တောင်းခြင်းဖြစ်တယ်
ခွင့်ပြုချက်ရတော့အားကျင့်ရသည်နှင့်လုပ်ငန်းတုံးတူပြေယထာတန်လန်းပေါ်တွင်ပုံဖော်တယ်။ဒံသွန်းနှင့်ဓမ္မကံများရလာတယ်။ဟင်းချက်စားစရာအသားငါကတော့မရှိ။သို့သောချောင်းမြောင်းကူတရားကြီးများလောက်ရလျင်လနှင့်ချီကြတတ်သဖြင့်ချောင်းမြောင်းတဲတွင်တောသားများပေပြီးခရုကမကောင်ဂုံးကောင်ငါးပေါက်စားကလေးများကိုရှာတတ်တယ်။တွင်အောင်ဖာငရှင်းစားသည့်တို့ကိုရှာ၍သူစီနှင့်သူဟင်းချက်တယ်။တခါတွင်ချောင်းထဲမှငလင်မကြီးတကောင်ရရာဂျပန်အင်ဂျင်နီယာစစ်ဖို့အားမျက်နှာလုံး၍ပေးလိုက်တယ်။ဂျပန်စစ်ဖို့ကမွေမှတ်၍အနာမကက်ရဲ့ဒုံနှင့်ထိုးကြည့်တော့ငရှင်းနှင့်သူတော်လဲအကောင်တုပ်ပြီးနေရွက်ပါသောငလင်ပန်းကခလေးပေါက်ဆလိုဥဝဲဖြင့်ငိုတော့တယ်။ထိုအခါဂျပန်စစ်ဖို့ကခိုတိုမုစနီဟုဂျပန်အင်္ဂလိပ်စကားပြန်ဖြင့်ကမွန်းတက်တယ်။အဖေကဂျပန်စစ်ဖို့၏မိဘူးရောင်တို့ဝင်ပြီးဟင်းချက်ပြီးတော့လွန်စွာသဘောကျပြီးဟင်းချက်စီတပလင်းနှင့်စားများလက်ဆောင်ပြန်ပေးသည်ဟုသိရတယ်။ထိုကလေးကဂျပန်စစ်ဖို့ကအဖေအားသဘောကျပြီးခိုတိုမုစနီကောငလင်ပန်းကိုရှာခိုင်းတော့တယ်။အဖေတို့တရားဆောက်လုပ်ရေးဖွဲ့ကဂျပန်အင်ဂျင်နီယာစစ်ဖို့များဖြင့်တွဲလုပ်ရသဖြင့်ပင်မန်းတော်လဲဥဆိုသည်ဟုဆိုရပေမယ်။ဝန်ရောဂါများဖြစ်လာတော့အစားအသောက်အတွက်ဂျပန်များကတင်းကျပ်လာတယ်။သုံးပန်းတိုင်းစိုးတွင်းကာကွယ်ဆေးထိုးရတယ်။ရေကိုကြိုချက်၍တောက်စေတယ်။သုံးပန်းလေးပုံတစ်ပုံကအစာအာဟာရပြတ်ပြီးဝန်ရောဂါဖြစ်နေကြတယ်။ယောဂများကြောင့်သေဆုံးသူအရေအတွက်ကနေ့စဉ်ဖြစ်လာတယ်။အဖေတို့ရဲ့တက်စိတ်၌ပင်နှစ်ယောက်ရော့သွားလေတယ်။ကိုယ်လှဲဘယ်နည်းလဲဟုတွက်ဆရမည့်အခြေအနေရောက်လာတဲ့ဖြစ်အဖေကတက်စိတ်ခေါင်းဆောင်ပြီးတနေ့တွင်တောထဲဝင်၍ထင်းရှာရင်းအဆောက်ဂျပန်အားတုတ်တင်၍လက်နက်လူပြီးထွက်ပြေးခဲ့ကြတယ်။တောတွင်ကုန်းချောင်းခရီးဖြင့်ကြုံရာတွင်အဝတ်အစားနှင့်အစားသောက်တောင်းစားရင်းနောက်9ဦးကိုဥဆောင်ကပြေးခဲ့ခြင်းလည်းဖြစ်တယ်။ထိုအချိန်ကဂျပန်များစစ်ရှုံးစားပြုနေပြီးဝင်ရိုးတန်းခေါင်းဆောင်နိုင်ငံဂျာမနီဟစ်တလာကပြည်သစ်ကိုသိမ်းယူပြီးယူလူမျိုးများကိုအစုလိုက်အပြုံလိုက်ဖမ်းဆီးတပ်ဖြတ်ပြီးနေချိန်အင်္ဂလိပ်အမေရိကန်ကိုစစ်ကြညာပြီးရုရှားအားဝင်ရောက်ကျူးကျော်၍စစ်ရှုံးနေချိန်ဖြစ်တယ်။မြန်မာတော်လှန်ရေးသမားများကလည်းဂျပန်အားတော်လှန်ရန်အင်အားစု၍သခင်အဖွဲ့များစုစည်းနေချိန်လည်းဖြစ်တယ်။ထို့ကြောင့်အဖေတို့အဖွဲ့မော်လမြိုင်ကိုရောက်တော့တော်လှန်ရေးသမားများအားဂျပန်တနက်နှင့်ကြည်များကိုအပ်ပြီးအကူအညီတောင်းရာတော်လှန်ရေးဖွဲ့ကအဖေတို့အားလူစုခွဲစေပြီးနှစ်ယောက်တည်းမြို့ရွာများအဆင့်သို့ဆက်သားတာဝန်ဖြင့်ပြန်ပို့တယ်။ကုန်းချောင်းတစ်လဲကြုံရရင်တစ်လှည့်ဖြင့်အဖေတို့တလခန့်ကြာမှရန်ကုန်သို့ပြန်ရောက်လာတယ်။အဖေတို့မှာရွာမပြန်တော့ပေရန်ကုန်မြို့စင်ချင်ဘုံကြုံရနေရာတွင်သတဲချတော့တယ်။အဖေကအမျှော်မြင်ရှိသူဖြစ်၍တမိုင်းရက်ကွက်လမ်းဆောင်တွင်မိသားစုအားခေါ်ပြီးသတဲချတယ်။လက်ဖက်ရည်ဆိုင်ကလေးထောင်၍တဖြည်းဖြည်းတိုးချက်တယ်။မိတ်ဆွေကလားများဖြင့်ပေါင်း၍အိတ်ဆောက်ပစ္စည်းကုန်မာဆိုင်ကလေးထောင်တယ်။ကန်ထရိုင်းလုပ်ငန်းတွင်ရှယ်ယာထည့်၍လုပ်ကိုင်တယ်။ထိုနေရာတွင်အမလက်အားမွေးပြီးအဖေတို့စီးပွားရေးကောင်းမွန်လာတယ်။ဂျပန်ဆုတ်ခွာနေချိန်ဖြစ်တဲ့ဖြင့်အုပ်ချုပ်ရေးကရွရဲအချိန်တောကြောင်များကမင်းမူလာပြန်တယ်။ထိုအချိန်ဝန်ယောဂနှင့်ကြောက်ကြီးယောဂများပြန့်ပွားလာဖြင့်တမိုင်းလမ်းမှာအဖေတို့မိသားစုတွင်အမကြီးနှင့်အမလက်ကြောက်ကြီးယောဂဖြစ်သွားတယ်။အမလက်ဆုံးပြီးအမကြီးသာမတည်ပဲကြံခဲ့တယ်။အင်္ဂလိပ်ပြန်ဝင်ဆောက်လုပ်ရေးလုပ်ငန်းများပြန်စတင်နေချိန်ဖြစ်သည်ဖြင့်အဖေအလွန်အလုပ်များသလိုဝင်ငွေလည်းကောင်းခဲ့တယ်။အဖေတို့ဖွဲ့၌6မိုင်ခွဲတွင်နေသောကလားတထေကေဘကြီးဆိုသူကခေါင်းဆောင်ဖြစ်တယ်။ရန်ကုန်မြို့တစ်မြို့လုံးဘုံတန်ကြောင့်ပျက်စီးနေရာအိမ်များတိုက်များအားပြန်လည်ပြင်ဆင်ရန်ငှားရမ်းသူများကလက်မလဲအောင်ငှားရမ်းကြသဖြင့်လုပ်ငန်းအဖွဲ့များတိုးချဲ့ရပြန်တယ်။အဖေမှာလက်မလဲအောင်အလုပ်များသဖြင့်ကေဘကြီးတထေကနေ့စဉ်သွားလို့ရာအမြန်သွားပြီးကြီးကျက်နိုင်ရန်ကားအနက်လေးတစ်စီးဝယ်ပေးတယ်။အမေကအဖေကိုခိပြက်တထေဟုခေါ်တယ်။ပစ္စည်းဥစ္စာတောက်တွင်လာပြီးအမလက်ဆုံးပါသွားသောနေရာတွင်မနေလိုတော့ဟုဆိုကအမေကလုံယုံသောအိမ်ရှာရန်အဖေကအမြဲတမ်းပူစားတယ်။ထို့ကြောင့်အဖေကအလုတ်မားသည့်ကြားမှအဆက်အသွယ်များဖြင့်ရှာတော့တွေ့တယ်။ထိုအချိန်ကမြေသေးအိမ်သေးမှအလွန်ပေါ်တယ်။သို့သောအမေစိတ်ကြိုက်မတွေ့ရမဝယ်ဖြစ်အဖေကအမေစိတ်ကြိုက်ရှာရပြန်တယ်။ကလားတထေကြီးတွင်ရန်ကုန်မြို့တွင်၌
တိုက်ခံများစွာရှိ၍ပြီးတော့လဲအမေကကလာကပြန်အိမ်တန်းများဟုဆိုကညင်းပယ်ပြန်တယ်အမေတို့မှာတောသူပြီးအိမ်ကောင်းကောင်းနှင့်ခြံကျဲကျဲခြံဝန်းကျဲကျဲကိုကြိုက်လေတယ်အဖေအလလို့ရင်တစ်ဖက်ကလည်းအိမ်သတင်းကိုစုံစမ်းရှာဖွေလေရာတွေးမဲ့တွေးတော့လဲအဖေတို့နေထိုင်ပြီးတမိုင်းလမ်းစုံနဲ့မနီးမွေတမိုင်းပူရာယုံရက်ွက်ထဲမှာအနောက်တိုင်းပုံစံဆောက်လုပ်ထားသည့်အိမ်ဒီရေးပင်ဖြစ်တယ်ပိုင်ရှင်ကစိတ်တန်းကြဆောက်လုပ်ထားပြီးတေကခန့်ကျဲတယ်ခြံကြီးတွင်းမှာနှစ်ထပ်ထပ်အိမ်ကြီးဖြစ်တယ်လွန်စွာကျဲဝန်းပြီးခမ်းနားတယ်ခြံစည်းရိုး၌ထီယိုဝါပင်များကိုအခိုင်မာပေါက်နေပြီးအတွင်း၌ပုံနှရိပ်စီယိုးပင်များကတထက်ကာယန္တာတစ်ဖြစ်ခွေးပင်မဝင်နိုင်ခဲ့ပေအဖေသဘောကျသလိုအမေအားခေါ်ပြသောအမေကလည်းသဘောကျသဖြင့်အဖေတို့အိမ်ကြီးကိုဈေးချက်ချောင်ဖြစ်ရလိုက်တယ်သို့သောထိုအချိန်ကလွတ်လပ်ရေးရကားလူမျိုးစုရင်ကွဲပြီးတောကြောင်များမင်းမူလာပြန်ဖြစ်မပြောင်းဖြစ်သေးပေအဖေကတော့အလုသမားများငှားပြီးခြံကြီးအားရှင်းလင်း၍တိုက်ကြီးအားဆေးသုတ်နေပြီဖြစ်တယ်လွတ်လပ်ရေးရကားဖြစ်၍တနိုင်ငံလုံးတပူတမင်းတိုင်းရင်းသားချင်းချင်းစစ်ခင်းနေကြရာတတိုင်းပြည်လုံးမငြိမ်မသက်ဗိုလ်ချုပ်အောင်ဆန်းနှင့်အာဇာနည်ခေါင်းဆောင်ကြီးများလောက်ကျန်ခံရပြီးကြတဲ့ကမြန်မာပြည်ကြီးမှာဝါအစည်းပြည်သလိုရန်ကုန်မြို့မှာကွက်ကလေးတာအုတ်ချုပ်ရည်ကကောင်းမွန်စွာရှိတော့တယ်ကရင်များကလည်းတမိုင်းဒီခဝဲကြံနဲ့အင်းစိန်ကိုသိမ်းယူထားပြန်တဲ့ဖြစ်အစိုးရနဲ့တိုက်ပွဲများဖြစ်နေကြတယ်တင်မင်းတလန်လန်ရှေ့တန်းကအပြန်အဖေမှာစစ်သွေးကြွနေတဲ့ဖြစ်ခဝဲကြံတိုက်ပွဲဆင်နွှဲပြန်တယ်အစိုးရတပ်အင်အားကောင်းတဲ့ဖြစ်ကရင်များဆုတ်ခွာသွားရမှာအင်းစိန်ထောင်ကြီးကိုသိမ်းပိုက်၍အခိုင်မာတက်ဆွဲထားပြန်တယ်အင်းစိန်ထောင်ကြီးမှာဂျပန်ခေတ်ကတည်းကလက်နက်တိုက်ဖြစ်သိမ်းပိုက်ခြင်းခံခဲ့ရဘူးတယ်အင်းစိန်တိုက်ပွဲမှာလည်းအစိုးရတပ်ကအတော်တိုက်ယူရပြီးကရင်များဆုတ်ခွာသွားတော့မှအဖေတို့အိပ်ပြန်လာကြတယ်လက်နက်များအားအစိုးရတပ်အားပြန်အပ်ပြီးအမှတ်တရအနီးကပ်တိုက်ပွဲများတွင်အသုံးပြုခဲ့တော့သွေးတောင်ငှက်ကြီးတောင်ဓာကြီးတလက်ကိုတော့ပြန်ယူခဲ့တယ်အဖေကရင်ဓာကြီးအားအဆောက်ရှိတယ်စီးတီဟုဆိုကခလေးများလက်လန်းမမီတော့နေရာ၌တင်စီထားလေတယ်အချင်းနေအေဂျင့်တော်မှအဖေတို့ဝယ်ယူထားသောတမိုင်းမှာပလဲမြိုင်အိမ်ကြီးကိုထပ်မံပြုပြင်ပြီးပြောင်းရွှေ့ရတယ်ပလဲမြိုင်အိမ်ကြီးတွင်အခြေကျတော့အကူကြီးနှင့်အမကြီးကအနီးရှိတမိုင်းမျိုးမကျောင်းတွင်ကျောင်းတက်ကြရတယ်ထိုအချိန်တိုင်းအဖေကြီးအလောက်ကိုင်များပြန်လဲကောင်းလာဖြစ်အမေကသမီးလက်ဆုံးမခဲ့သောတမိုင်းလမ်းစုံရိပ်လက်ဖက်ရင်ဆိုင်နှင့်ကုံမာဆိုင်အားစိတ်နာသည်ဖြင့်ဒေါ်စောတင်ဟူသောအမေ၏မိတ်ဆွေအားရသည့်သေးဖြင့်ရောင်းပစ်လိုက်တယ်အဖေ၏သဘောကတော့တစ်ဖက်တစ်လမ်းကဝင်ငွေရစဉ်ရန်ခရီးလမ်းရဲမဝေးသဖြင့်မရောင်းလိုပေတစ်ချိန်တွင်စီကားပြီးဈေးကောင်းရမည့်နေရာမှအဖေကကန်ထရိုက်ပြီးသိနေတယ်သို့သောအမေဆန္ဒကိုအလိုလိုက်ခဲ့တယ်1949ခုနှစ်နှစ်ကုန်ပိုင်းတွင်ကျွန်တော်အားပလဲမြိုင်အိမ်ကြီး၌မွေးခဲ့တယ်မွေးကလေးကအထက်တွင်ဖော်ပြခဲ့သည့်အတိုင်းအသားနီဆက်ဆက်နှာခေါင်းချွန်းချွန်းသပင်ရွှေရောင်ဖြစ်သည်ဖြင့်အင်္ဂလိပ်ဘူဝင်စားသည်ဆိုပြီးဘူနီဟုမှဲ့ခေါ်ရမှာမြန်မာပြည်မြန်မာနာမည်ဖြစ်သောဘူနီဟုခေါ်ကြတယ်ကျွန်တော်နှစ်သားအရွယ်ရောက်မှာအငယ်ကောင်နီတာကိုပလဲမြိုင်အကြီး၌အမေကမွေးပြန်တယ်နီတာမှာမွေးကလေးကကျွန်တော်လိုအသားနီဆက်ဆက်ဖြစ်တော်လဲမျက်နှာဖုံးနဲ့ကျွန်တော်လိုခြေတံလက်တံမရှိငိုလျင်တော့မပြီးတော့ကြီးငိုကြောအလွန်ရှိတယ်စိတ်ကလည်းအလွန်ကြီးတယ်ကျွန်တော်ညီဖြစ်တော့လဲကျွန်တော်ကသူ့ကိုမချစ်ပေတန်ရောစင်လည်းမရှိအလိုလိုသူ့ကိုမုန်းနေမိတယ်ကျွန်တော်နှစ်သားတွင်စကားဆ၍ပြောတတ်တော်လဲနီတာကစကားမပြောတတ်ကျွန်တော်ကစားစရာများကိုတော့သူကအကုန်အပိုင်သိမ့်တတ်တယ်ကျွန်တော်9နှစ်သားရောက်တော့အငယ်ကောင်နီတာက3နှစ်သားကျွန်တော်မကြာခဏမြင်မှတ်တော့အိမ်မက်များနဲ့ကျွန်တော်ရဲ့ရှိဘွားကိုအလိုလိုသိတော့ဇာတိတ်တရညံကြောင့်ဆက်ပြီးတဖြည်းဖြည်းသိလာတယ်ကျွန်တော်လိုပဲအငယ်ကောင်နီတာကလည်းသိနေဟန်တူတယ်ကျွန်တော်ကိုသူကြည့်ရင်မျက်တောက်နီကြီးဖြစ်မလို့မုန်းထားကြည့်တတ်တယ်သို့တော့ကျွန်တော်ကဟိုးဘွားကလေးကငယ်နိုင်ပြီးတစ်ချက်ငေါက်လိုက်သည်နှင့်ညင်ကုတ်သွားတတ်တယ်နီတာတွင်ဘယ်ရင်အုံ၌မွေးရပါအနာရုပ်တစ်ခုနှင့်ဘယ်ပကုံး၌လည်းအနာရုပ်တစ်ခုပါတယ်အမေရင်ခွင်ထဲ၌နေရလင်တော့ကျွန်တော်ကိုမကြောက်ပဲအမေအာကိုဖြစ်ဆဲတက်တယ်အမေကတော့နားမလဲတဲ့ဖြစ်သဘောကျနေတော့လဲအင်္ဂလိပ်လိုဆဲခြင်းဖြစ်၍ကျွန်တော်ကနားလဲတယ်အဖေကလည်းနားလဲတဲ့ဖြစ်အံ့ဩမှင်တက်နေတတ်တယ်အမေကြီးရေငါသားနှစ်ကောင်ကတော့မလွယ်ဘူးဟေ့လူဝင်စားတွေ
လူဝင်စားတွေပြီးပြီးရန်ညိုးတွေလည်းရှိလိမ့်မယ်ဒီအိမ်ကြီးနဲ့လည်းပတ်သက်နေလိမ့်မယ်ထင်တယ်ဒါပေါ့တော့ကျမတို့သားတွေကဒီအိမ်ကြီးကိုရောက်မှမွေးတာဆိုတော့အရင်အိမ်ရှင်အင်္ဂလိပ်တွေနဲ့ပတ်သက်နေမှာပေါ့လူဝင်စားသားထုတွေပဲအကျိုးပေးမယ်ထင်ပါရဲ့အဖေနဲ့အမေကျွန်တော်ကတော့မိဘတွေကိုအကျိုးပေးမှာပါဒီအငယ်ကောင်ကတော့လူရှုပ်ကြဘိုးတခိုးအမေတို့ကိုအကျိုးပေးမဲ့ကောင်မဟုတ်ဘူးဒါညီလေးကိုအဲ့လိုမပြောရဘူးလေကွယ်သားကလိမ်မာရက်တာနဲ့ထို့စဉ်အမေရင်ခွင်ထဲတင်နေတော့နီတာကကျွန်တော်အားဖက်ကဘူးခေါ်ပြီးမျက်နှာဖွက်ထားတယ်ကျွန်တော်ကဟဲ့ကောင်ရောက်ဖမင်းသိချင်းလို့လားငါတက်လို့နှစ်ခါပြန်တည်သွားမှာနော်ဘာမှတ်တယ်လဲပြောမှငင်ကုတ်သွားပြန်တယ်အဖေကတဲဒီညီကိုနဲ့တော့ခတ်တော့တာပဲတာလက်ကညီလေးကိုဘာလို့ရောက်ဖောက်လို့ခေါ်ရတာလဲမခေါ်ကောင်းဘူးကွငရဲကြီးတက်တယ် what the hell ကျွန်တော်ကပြန်អော်တော့အမေကတာဘာပြောလိုက်တာလဲဘာငရဲလဲလို့ပြန်ပြောတာမိမရေတာနှစ်ကောင်ကဘိုးဝင်စားဆိုတော့ခရိယန်တွေငရဲကြီးတာကိုမသိကြဘူးထင်တယ်တာအရင်ဘွားကကြောင့်အမေတို့ကိုပြန်ပြောပြပါလားစောပါသေးတယ်အဖေကပြောချင်းတယ်တော့ပြောမှာပါအဖေလာဗျာခြံထဲဆင်းပြီးလမ်းလျှောက်ကြရအောင်ကျွန်တော်အဖေကိုလက်ဆွဲပြီးထွက်လာတော့အငယ်ကောင်နေတာအမေရင်ခွင်ထဲ၌အသက်3နှစ်ထဲဝင်လာပြီးဖြစ်တော့လေအမေနိုးဘိန်ကိုဆွဲရည်ကြံခဲ့တယ်မကြမီသူအိတ်တော့မီဖြစ်တယ်ခြံထဲရောက်တော့ကျွန်တော်ကအဖေဟာအဖေကျွန်တော်ကိုလေတနက်တစ်လက်လောက်ဝယ်ပေးဗျာဟာတားရဲ့မင်းကဟိုပြစ်တီပြင်းနဲ့တခြားသူတွေမှန်ကုန်အောင်ပဲနောက်ပြီးမင်းကရောတနက်ပြစ်တက်လို့လားကျွန်တော်ခေါင်းထဲဖြတ်ခနဲ့အလင်းရောင်တစ်ခုဝင်လာပြီးရခင်ဘွားကြီးအပိုင်းသားတစ်ခုကိုမှတ်မိသွားပြန်တယ်အဖေဒါတနက်ပြစ်တက်တယ်တခြားသူကိုလည်းမထိခိုက်စေရပါဘူးကျွန်တော်ကိုလေတနက်တာဝယ်ပေးရင်အဖေတို့ရဲ့ပစ္စည်းဥစ္စာအဖေတို့ကိုဥစ္စာပစ္စည်းတွေပေးမယ်ဟောတာကပစ္စည်းဥစ္စာတွေတော့ဝင်စားတာလားလောက်ဆန်းကွာအဖေလုပ်ငန်းတိုးချဲဖို့ငွေအရင်းကြီးနည်းနည်းလိုနေတယ်အဖေဘက်ကလည်းကျွန်တော်ကိုဂရိပေးလေဗျာဘာကိုလဲတာရဲ့လီတနက်ဝယ်ပေးမယ်လို့လေအေးပါကွာအေးပါအဖေဂရိပေးပါတယ်ဟေးဒါမှတို့အဖေကွာအဖေဒီအင်ကြီးကိုဘယ်လိုမျိုးအဖေဝယ်လို့ရလာတယ်ဒီလိုတာရဲ့အဖေလည်းမင်းအမေစိတ်ကြိုက်တစ်မျိုးလုံးလိုက်ရှာတာပဲအဖေစိတ်ကြိုက်တွေးပေမဲ့မင်းအမေစိတ်ကြိုက်မတွေးလို့နှစ်အတော်ကြာတယ်အဖေလုပ်ငန်းတွေကများလာလို့ကားမောင်းတတ်တဲ့ဒရိုင်ဘာရှာတော့မှဒီသမိုင်းမှနေတဲ့ကောင်လေးတယောက်နဲ့တွေ့တယ်သူကဒီအင်ကြီးကိုညွှန်ပြတာခြံစောက်ကြီးကဦးစောကျော်လီတဲ့အဖေတဲ့ငယ်တာပေါ့ခြံစောက်ဆိုပေမဲ့သူကဒီအင်ကြီးကိုအမွေရတဲ့ပိုင်ရှင်ပေါ့အရင်ပိုင်ရှင်လက်ထက်ကလေးကကိုစောကျော်လီကဆန်ကြောက်မာလီအရင်အိမ်ပိုင်ရှင်အင်္ဂလိပ်တွေတည်သွားတော့သူ့ကိုသူတို့အမွေတွေရလိုက်တယ်အရင်အိမ်ပိုင်ရှင်တွေဘလို့တည်သွားတယ်လဲဆိုတော့သူကမပြောဘူးကိုစောကျော်လီမှာမိန်းမရှိတယ်ကလေးတော့မရှိဘူးအဲ့ဒါနဲ့ဒီအင်ကြီးနဲ့အတွင်းပစ္စည်းတွေအမွေရတော့သူတို့လင်များဒီအင်ကြီးပေါ်မှာနေကြတယ်ဒါပေမဲ့တရေအလွန်6လို့သူတို့မနေရကြပဲအင်ကြီးကိုပိတ်ပြီးခြံနောက်ဘက်မှာပြင်တော်အင်္ဂလိပ်စောင့်နေကြတယ်တဲ့လွတ်လပ်ရေးရပြီးခေပြက်ပြန်တော့တညကိုစောကျော်လီအပြင်သွားနေတော့ဓမြတွေကကိုစောကျော်လီရဲ့မိန်းမကိုတန်းအတွင်းပစ္စည်းတွေယူသွားပြန်တယ်ဒါကြောင့်ကိုစောကျော်လီဟာဒီအင်ကြီးရဲ့ဆန်ကြောက်ကြီးဖြစ်ပြီးအိမ်ကိုရောင်းပေးမယ်တရေ6တာနာမည်ကြီးလို့ရောင်းမထွက်ဘူးတဲ့ဒါကြောင့်အဖေကဈေးချက်ချောင်နဲ့ဝယ်ရခဲ့တာကိုစောကျော်လီလည်းဒီအင်ကြီးကိုရောင်းလိုက်ရပြီမဲ့တခြားမသွားတော့ပဲအဖေတို့ခြံထဲမှာပဲခြံစောက်ပြန်လုပ်နေတာခြံရောက်တဲ့ငွေကိုတော့အိုစာမင်းစာဖြစ်အဖေကုမ္ပဏီမှာရှယ်ယာထည့်ဝင်ထားတယ်လေဒါရဲ့အဖေဒီအင်ကြီးမှာ6တဲ့အဲ့တရေကအထီလာမလားတရေမလို့ပြောရတယ်တရေမနှစ်ကောင်တဲ့တကောင်ကဘိုးမတရေနောက်တစ်ကောင်ကမြင်မတရေမတဲ့သူတို့နှစ်ကောင်ကလည်းမတည့်ကြဘူးတဲ့အဖေကရောသူတို့တွေ့ဘူးလို့လားကောင်ထဲတော့မတွေ့ဘူးပါဘူးသားရဲ့ရှည်တယ်လို့ရိုးတို့ရိတ်တိတ်တော့မြင်ဘူးပါတယ်မင်းမေကြောက်မှဆိုလို့မပြောတာအိမ်မှာကမင်းအဖေနဲ့အမေပြင်တာကြီးနဲ့သမီးကြီးပါရှိတော့လူအုပ်ကကောင်းတယ်လေထူးဆန်းတာကတော့မင်းကိုလည်းမွေရောအဲ့ဒီတရေတွေမချောက်ကြတော့ဘူးအဖေကျွန်တော်ကအရင်ဝက်ဟောင်းကိုပြန်သတိရပေမဲ့ပျောက်လိုက်ပေါ်လိုက်နဲ့အတိအကျခွင်းဆက်မမိသေးဘူးအိမ်မက်ကနေတဆင့်အာယုံခံကြည့်အောင်မယ်ကျွန်တော်ဘာတူလဲနီတာကဘာတူလဲဆိုတာတော့သိပါပြီ
ကဲအဖေလောလောဆယ်တော့အဖေလုပ်ငန်းသုံးဖို့ပစ္စည်းတွေပေးမယ်အငယ်ကောင်ကတော့မပေးသီးစီနဲ့အရင်ဘွားကကျွန်တော်စီကခိုးပြီးအငယ်ကောင်ဖွက်ထားတဲ့ပစ္စည်းတွေနေရာအတိအကျမသိပေမဲ့ခြံနောက်မျက်ခင်ဆက်ကဆိုင်တရက်ပင်ကြီးအောက်မှာပဲရှိတယ်အဖေနဲ့ကျွန်တော်တွားတူးကြရအောင်နေရာအတိအကျမှမသိပဲနဲ့သားရဲ့အဖေအငယ်ကောင်ခြံထဲဆင်းရင်တရက်ပင်ကြီးအောက်ပြေးပြီးအကြာကြီးရက်နေတဲ့နေရာကိုအဖေသိလားအေးဟုတ်တယ်သားရဲ့တရက်ပင်ကြီးအနောက်ဘက်ပဲဖေတို့ကအငယ်ကောင်တူတူပုံနဲ့ဆော့တယ်မှတ်နေလို့မဟုတ်ဘူးဖေသားချောင်ကြည့်ပြီးတရက်ပင်ကြီးအနောက်ဘက်တပေးအကွာမှာသူရက်ပြီးမြေကြီးကိုငုတ်ကြည့်တယ်ငိုတယ်အဖေတရက်ပင်အောက်မှာစောင့်နေပါသားခြံနောက်ဘက်ဆက်တူကမ်းမှာပေါက်ပြားနဲ့တွေ့ရင်တွားကြည့်လိုက်မယ်အငယ်ကောင်အခုချိန်တော့သူအိတ်နေရောပေါ့အေးဒီကောင်ဒီချိန်သူအိတ်နေချိန်ပဲကျွန်တော်အိမ်နောက်ဘက်ဆက်တူကမ်းကပေါက်ပြားနဲ့တွေ့ရင်ကိုယူလာခဲ့တယ်အဖေကိုပေးပြီးခက်မှန်းနေရကိုပြတယ်အဖေမြေစာပင်မျက်ဖုတ်ကိုပေါက်ပြားနဲ့ရှက်ခုတ်ပေးပါပြီးမှပုံစံမပြတ်ကျင်းတူးရမယ်တပေပက်လက်အကျယ်နဲ့အနက်2ပေလောက်ပေါ့အေးမျက်ဖုတ်ကိုဖယ်ရှားပြီးပုံစံမပြတ်ထား၍တွင်းနဲ့တူးတယ်2ပေခန့်အနက်၌တစုံတရာနှင့်ထိမိသည်ဖြင့်ရက်လိုက်ပြီးလက်ဖြင့်နှက်ကြည့်တော့အဝကျဲပလင်းတစ်လုံးကိုစမ်းပြီးတယ်ချော်ရည်တူးပြီးအဖေကဆွဲနှုတ်လိုက်တော့ဟောလီပလင်းတစ်လုံးထွက်လာတယ်အတွင်း၌လက်တုပ်ပွားဖြင့်ပတ်ထားတော့ပစ္စည်းများဖြည့်ကြည့်တော့စိန်ရွှေရတနာလက်ဝဲအထည်များဖြစ်တယ်အလေးချိန်က90ကျပ်သားခန့်ရှိတယ်အဖေဒါဟိုးဘွားတုန်းကကျွန်တော်ပိုက်တဲ့ပစ္စည်းတွေလေအငယ်ကောင်သူ့အမနဲ့ပေါင်ခိုးပြီးမြုပ်ထားတာအဖေလုပ်ငန်းမှာရင်းနှီးမြုပ်နှံဖို့ယူထားပြီးတော့ငယ်ကောင်သူမသိအောင်တော့ခြေရလက်ရမပြတ်ပလင်းထဲမှာမြေကြီးခဲကိုလက်တုပ်ပွားနဲ့ထုတ်ပြီးပြန်ဖုံးထားခဲ့ပေါ့ဒါနဲ့သားကဟိုးဘွားတုန်းကဘာတူလဲသားကဒီအိမ်ကြီးကိုစနစ်တကျဆောက်လုပ်ခဲ့တဲ့အိမ်ပိုင်ရှင်ဆိုင်မွန်ဒီဖရက်တိုလို့ခေါ်တယ်နီတာကတာရောက်ဖနာမည်ကဖရန်စစ်တဲ့ပြင်သစ်လူမျိုးသူ့မဆိုတဲ့ကျွန်တော်မိမကမေဒီပါတကယ်တော့မေဒီနဲ့သူကလင်မယားပဲကျွန်တော်မှပစ္စည်းတွေရှိမှန်းသိလို့ပေါင်းပြီးတော့ကြံကြတာဖေဒီအကြောင်းတွေနောက်မှပြောပြစေကျွန်တော်စဉ်းစားပြီးပြောရတာခေါင်းမှုလို့ပါခွင်းဆက်တွေကပြက်နေတယ်ကျွန်တော်အိမ်မက်နဲ့ဆက်ပြီးမှပဲရှင်းပြစေဖေအေးပါသားရဲ့ကဲရေမိုးချိုးပြီးညသာစားပြီးနားလိုက်တော့အဖေလည်းဒီပစ္စည်းတွေကိုမင်းအမေနဲ့တိုင်ပင်ပြီးလိုအပ်မှပဲသုံးပါပါကျွန်တော်တို့ကျင်းတူဒီနေရာခြေရလက်ရမပြတ်မြေဖုတ်မျက်ဖုတ်နဲ့ပြန်ဖုံးခဲ့ပြီးထိုနေရာတိရက်ကြည်များပြန်ကျဲချခဲ့တယ်ကျွန်တော်တို့အိမ်အပေါ်ကိုရောက်တော့အငယ်ကောင်မှာအောက်ထက်ကမီလင်းဖို့ဟောင်းကြီးဖြစ်နိုင်အမေကစောင့်ပန်းပကက်ကြီးကိုလွှဲရည်တိတ်နေတယ်စောင့်ပန်းပကက်ဆိုဒီမှာ၄တောက်ဆက်တစ်သားပြေလှုပ်ထားတော့ကလေးကတင်လေးတစ်ဖွဲလွှဲရည်ရတော့ပကက်ကြီးဖြစ်တယ်ကျွန်တော်မွေးစဉ်ကမှအဖေဝယ်ပေးခြင်းဖြစ်တယ်ကျွန်တော်တို့နေတော့အိမ်ကြီးမှာနှစ်ထပ်ဆင်ဝင်တဲ့အပေါ်ကလာတာဆောင်အပေါ်ဓာတ်တီကျွန်းကြောင်လှိမ်တကားရှိတယ်အပေါ်ဓာတ်၌ဧကန်းကျဲကြီးနှင့်ဇင်းကျန်လန်းတစ်ဖက်တစ်ချက်တွင်အိတ်ခမ်းကျဲကြီးနှစ်ခန်းစီရှိပြီးနောက်အစွန်၌ထမင်းစားကန်းမီးဖိုကန်းအိမ်သာနှင့်ရေချိုးကန်းပါရှိတယ်ခေါင်းရင်းဘက်၌စတူကန်းရှိပြီးအနောက်ဘက်ထွက်ပေါက်လည်းရှိတယ်အနောက်ဘက်ပြင်၌ရေစဉ်ကြီးရှိပြီးရေစဉ်ကြီးအနောက်ဘက်၌တစ်သားအိမ်လေးတစ်လုံးရှိတယ်ခြံစောက်ကြီးဦးစောကျော်လီတယောက်တည်းနေတယ်အိမ်ကြီးချစ်ရင်တိုင်းမော်တော်ကားရုံရှိတော့လဲအဖေကားကအိမ်ရှိစိန်ဝင်အောင်းလိုက်ပင်အလွယ်ထားတတ်တယ်မော်တော်ကားရုံကတော့အားနေတစ်ဖြစ်ခြံစောက်မှလီဦးစောကျော်လီပန်းအိုးများလက်နက်ပစ္စည်းအသုံးဆောင်များကားအပိုပစ္စည်းများထားရာအခန်းဖြစ်နေတယ်အိမ်ရှိခြံဝင်ဝ၌တန်တကားကြီးတက်စင်သားသည်အုတ်တန်ကြီးနှစ်တိုင်တွင်တတိုင်၌ခြံအမှတ်ကိုရေးထိုးထားပြီးတတိုင်၌ခြံ၏နာမည်ဂိုဒင်ပဲလေးဟောက်ဟုရေးထိုးထားတော့လဲပြည့်စည်နေသည်ဖြင့်အင်္ဂလိပ်စာလုံးများမပြင်တော့ပေရက်ရွာကတော့မြန်မာလိုပဲပလဲမြိုင်အင်ကြီးဟု၍သာခေါ်ဆိုနေကြတယ်အင်ကြီးကိုတစ်ချိန်ကကျွန်တော်စိတ်တိုင်းကြဆောက်လုပ်ခဲ့ခြင်းဖြစ်တယ်ကျွန်တော်တို့မိသားစုညစာကို9နာရီမှစားတော့ကြပြီးနောက်ကျွန်တော်ကအဖေနဲ့မေသားဆော့ပဲသားအိယာဝင်တော့မယ်အရေးမကြီးပဲသားကိုမနှိုးပါနဲ့သားကိစ္စရှိလို့ပါအဖေကတော့သဘောပေါက်တယ်အေးသားအိတော့စိတ်ချလက်ချအိအဖေတို့ရှိတယ်အမေကတော့သဘောမပေါက်သားကဘာလို့စောအိမှလဲစကကြီးတွေမပြောတော့ဘူးလားမင်းအဖေရဲ့အတွေ့အကြုံပုံမြင်တွေကိုရောနားမထောင်ဘူးလားကွသူကိစ္စရှိတယ်လို့ပြောတယ်လေမိကြီးရဲ့အလွန်ရိုးရည်သားများကိုချစ်တော့အမေကသဘောမပေါက်အိတ်တာများကိစ္စရှိလို့တဲ့အတော်ကြီးကျယ်တဲ့သားကြီးလာရင်တော့ဘာဖြစ်မှမသိဘူး
ထိုစဉ်အမေရင်ခွေထဲ၌ထိုင်နေတော့အငယ်ကောင်နေတာကဖူးဟုအယူဟုထားអော်တယ်ကျွန်တော်ကလက်သည်ဆုပ်ပြရာငြိမ်သွားတယ်အကူကြီးနဲ့အမကြီးကတော့စာကြက်နေကြတယ်ကျွန်တော်ကအပေါ်တက်မိဘများအခန်းနောက်ဘက်၌တယောက်တည်းတခန်းတီးသန့်သွားအိတ်တယ်အကူကြီးနဲ့အမကြီးကအောက်ထပ်၌တခန်းစီနေကြတယ်ကလေးများကိစ္စနှင့်ချက်ရည်ပြုတ်ရည်ကိစ္စများရှိသဖြင့်အဖေကတော့အမေတက်တာသေးရန်အိမ်ပေါ်ငှားလို့တော့လဲအမေကလက်မခံတောသူပြီးတယောက်တည်းချက်ပြုတ်တယ်အဝိရှောမိဘူးတိုက်ခြင်းကိုတော့ကလာမလေးတူကငှားထားတယ်ဈေးကလည်းဘူရာယုံအနီးဈေးရှိမဝေးလှပဲကျွန်တော်တယောက်တည်းပြန်အိပ်ရဝင်နေရင်ကျွန်တော်ရဲ့ရခင်ဘဝဟောင်းအကြောင်းကိုမှတ်မိသလိုရှိသလောက်တွေးတောနေမိတယ်ကျွန်တော်နာမည်ကဆိုင်းမွန်ဒီဖရက်တိုပင်လယ်ဓမြခေါင်းဆောင်ကြီးဖြစ်တယ်။ယွန်းတွင်ဒုတိယကမ္ဘာစစ်ဖြစ်ကနေကျွန်တော်ရောက်နေတယ်။ပြီးနောက်ရန်ကုန်သို့လျှို့ဝှက်ဝင်လာပြီးယခုဘဝကအတော်နီးစပ်သည့်ညီနီတာ၏အမနှင့်နီးစပ်ပြီးအိမ်အောင်ကြတယ်။တမိုင်းတွင်အိမ်ကြီးကိုစောက်တယ်။ယေဒနာပစ္စည်းများခိုးသည်ဖြင့်နီတာတို့မောင်သမားအားကျွန်တော်6လုံးပြူတနက်ဖြင့်ပြစ်တက်လိုက်တယ်။ကျွန်တော်လည်းအစာထဲ၌အစိတ်ခတ်ခံရသည်ဖြင့်သေဆုံးခဲ့ရတယ်။ကွင်းဆက်အစိတ်ပိုင်းများပြတ်တောက်နေတယ်ကျွန်တော်အတင်းပင်ဖြင်းညစ်၍ပုံဖော်ကြည့်သည်မရပေတွေးမိလေပြီရခင်ဘွားကနီနာ၏အမကမေရီပါနီနာကဖရန်စစ်ဟုတ်လေပြီကျွန်တော်အတွေးပုံရိပ်များကိုအိမ်မက်ကဘာတဲ့အထိတည်ဆောင်သွားတော့တယ်ကျွန်တော်ကငယ်စဉ်ကပင်ဂရိသင်္ဘောကုမ္ပဏီတွင်သင်္ဘောသားဖြစ်အလုပ်လုပ်ခဲ့သည်ဖြင့်ကဘာပတ်ပြီးကြီးပြင်းလာသူလည်းဖြစ်တယ်မိဘများအားကျွန်တော်အားစပိန်နိုင်ငံမဒရစ်မြို့သင်ချေဘုံ၌မွေးဖွားခဲ့တယ်ပထမကဘာစစ်ကြီးပြည်သား၌မွေးဖွားခဲ့ခြင်းလည်းဖြစ်တယ်ကျွန်တော်ဟာဂရိသင်္ဘောတထေကအလွန်ချစ်တယ်ကျွန်တော်အရွယ်ရောက်သည့်မှစ၍သင်္ဘောသားပေါက်စားဖြစ်ခဲ့၍ရေကူးနှင့်ရေကြောင်းပညာကိုအလွန်ကျွမ်းကျင်ခဲ့တယ်ဘာသာအနေဖြင့်လည်းစပိန်ပေါ်တူဂီဒတ်ဂရိအမေရိကန်စကားတို့ကိုအင်္ဂလိပ်ဘာသာကိုအခြေခံပြီးတွက်ကြံခဲ့တယ်ဂရိသင်္ဘောတထေကြီးဆုံးကနေဒုတိယကမ္ဘာစစ်စတင်ရချိန်တွင်ကျွန်တော်မိဘများကွယ်လွန်ကုန်သလိုဂရိသင်္ဘောတထေကြီးလည်းကွယ်လွန်ရှာတယ်သူမကွယ်လွန်မီကျွန်တော်အားမွေးသားနေဖြင့်ကံယူရန်သွားငါးဖန်ဆက်နှလုံးတက်သင်္ဘောလေးတစ်စီးကိုအမွေပေးခဲ့တယ်သင်္ဘောလေးမှာအင်္ဂလန်နိုင်ငံထုတ်ဂျိုစင်ဆက်နှလုံးတက်အရှိပေ150ပြက်50ခန်းရှိသောတန်တဲ့ကိုယ်တဲ့ဖြစ်တယ်ထိုခေတ်ကတော့အတော်လေးခင်မိတယ်ဆက်အင်အားကောင်းတဲ့ဖြင့်အလွန်လဲလှင့်မြန်တယ်ရေငုပ်ပစ္စည်းမှစ၍သင်္ဘောအသုံးဆောင်ပစ္စည်းအတော်အစုံလင်ပါတယ်အစပိုင်းတွင်တော့ကျွန်တော်ငါးဖန်သင်္ဘောဦးစီးပြီးတော့လုပ်တယ်ဒုတိယကမ္ဘာစစ်ဖြစ်ရင်ဂျာမနီကအာဏာရှင်ဟစ်တလာခေါင်းဆောင်လာချိန်တော့ပင်လယ်ရေနက်ပိုင်းများကမလုံခြုံတော့ပေကျွန်တော်တို့ငါးဖန်သင်္ဘောများအတွက်အန္တရာယ်ရှိလာတယ်တချို့သင်္ဘောများကိုငါးဖန်သင်္ဘောအယောင်ဆောင်၍နှစ်ဖက်ထောက်လှမ်းရေးလောက်ရသောကြောင့်အန္တရာယ်ရှိလာခြင်းလည်းဖြစ်လေအင်္ဂလန်ရေတပ်ကအင်အားကောင်းသလိုဂျမန်ဖြတ်သင်္ဘောနှင့်တိုဖီကိုတင်တိုက်ခတ်ရေးသင်္ဘောရေငုပ်သင်္ဘောများအလွန်ဖအားကောင်းလာတယ်မကြမီဂျာမနီနှင့်အီတလီခေါင်းဆောင်မူဆိုလိုနီတို့ဖက်စစ်နိုင်ငံများချင်းမဟာမိတ်ဖွဲ့တယ်ကမ္ဘာစစ်ကြီးကဖြစ်တော်မီမှာတည်ကြသဖြင့်ကျွန်တော်ပင်လယ်ပြိုတယောက်စစ်ကြီးကိုရှောင်ရှားရန်ကမ္ဘာအရှိရန်တို့ထွက်ခဲ့တယ်ကျွန်တော်ဤသင်္ဘောလေးကိုလည်းရခင်အမည်မဒရမစပိုက်တာဟုအမည်ပြောင်းခဲ့တယ်သင်္ဘောကိုတော့ရခင်ငါးဖန်သင်္ဘောတိုင်းပင်တစားဆင်ထားတယ်ကျွန်တော်အတွေ့အကြုံရာကျွန်တော်လိုပင်ဒုတိယကမ္ဘာစစ်ကြီးရန်ကိုရှောင်ရှားကြတော့တထေသင်္ဘောများကိုဓမြတိုက်ပြီးအနုကြံစည်းရန်လည်းဖြစ်တယ်ကျွန်တော်တို့ငါးဖန်သင်္ဘောတွင်တရဝင်းကင်ဆိုင်သောလက်နက်များပြင်လက်နက်ပုံများလည်းရှိခဲ့တယ်အကြံသူဓမြများရန်မှာကာကရန်အတွက်လည်းရမန်ရန်ကြောင့်ဖြစ်စီသွားတော့ကန့်လက်စစ်စီရင်တစည်းမှအော်လီဂန်နှင့်ဆက်တရက်ကြီးများစိန်ပြောင်းနှင့်လက်နက်အငယ်ပြင်ကြည်စံများလည်းရရှိသားတစ်ဖြစ်တော်ယုံဓမြသင်္ဘောလောက်တော့ကျွန်တော်တို့သင်္ဘောကမဖြုတ်ဝေးသင်္ဘောတွင်ပါဝင်သူများကလည်းကျွန်တော်နဲ့နှစ်ပေါင်းတော်ကြာလက်တွဲလှုပ်လာခဲ့တော့ပင်လယ်လားစစ်စစ်လူချမ်းကြီးများဖြစ်ကြတယ်ကျွန်တော်ဤတတွေးတတန်တမိတ်ကိုမြေဝဲမကြနားထောင်ကြတော့ပင်လယ်မုတ်ဆိုးများဖြစ်ကြတယ်ကျွန်တော်ဤလက်ထောက်မာလိန်မှုကဂျိုနသန်အင်္ဂလိပ်ရဲ့
အင်္ဂလိပ်စစ်တပ်ကထွက်တဲ့လူလည်းဖြစ်တယ်ဗလာကြီးတော်လည်းလွန်စွာသဘောကောင်းတယ်ရေထဲထွက်ပြီးလက်နက်မျိုးစုံကိုကျွမ်းကျင်တယ်လို့ကပပတ်လာသူပြီးရေလမ်းကြောင်းလည်းကျွမ်းကျင်လာတယ်အင်္ဂလိပ်စစ်သမောနဲ့ဂျမန်ရေတပ်အထကိုကျွမ်းကျင်တဲ့ဖြင့်ရှောင်းတိန်တက်သူလည်းဖြစ်တယ်သူကကျွန်တော်ညာလက်ယုံတယောက်ကတော့ဂရိလူမျိုးဂရိသင်္ဘောတထေကြီးလက်ထက်ကလေးကကျွန်တော်ဤလက်အောက်ခံတပည့်လူယုံဂျွန်စမစ်ပင်ဖြစ်တယ်ထမင်းချဲတနက်ပြည့်ငါးဖန်းသင်္ဘောဆက်ပြင်အဆဆရရအားကိုရတယ်ရခင်ကကျွန်တော်ဤစပိုက်တာသင်္ဘောတွင်လေးလံလှသောစကူတာအင်ဂျီကြီးနှလုံးကိုတက်ဆင်ထားရာဆွဲအားကောင်းတော့လဲဆက်နှလုံး၏အလေးချိန်ကများလွန်လာသဖြင့်သင်္ဘောရည်စူးများသည်ကုန်တန်ချိန်များများမတည်ဆောင်နိုင်ထို့ကြောင့်ရခင်ကျွန်တော်သင်္ဘောအမည်မက်ထရစ်စပိန်ဒီယာသို့ပြောင်းပေးခဲ့သလိုစကူတာအင်ဂျင်ကြီးနှလုံးအားလည်းဖြုတ်ပြီးအင်္ဂလန်နိုင်ငံထုံးနောက်ဆုံးပေါ်ဂျွန်စင်အင်ဂျင်နှလုံးကိုပြောင်းလဲတက်ဆင်ခဲ့တယ်ထို့ကြောင့်ယခုစပိုက်တာသင်္ဘောကလေးမှာပင်ကူကဲ့သို့ရေပေါ်ရှက်ပြီးလှင်မြန်စွာပြေးလွှားနိုင်ခဲ့တယ်သင်္ဘောတွင်အယိုးကောင်းပုံအလှန်နဲ့ကြီးတင်မထားပါအလှန်ဖြူတစ်ခုကိုသာတင်ထားတယ်အားလုံးကိုအရှုံးပေးသည့်သဘောတို့သောပိုင်ပြီးဆိုရင်တော့တောက်ရည်ပြဲ၍ရေတောင်းသည့်သဘောမျိုးနဲ့ခီးတဲ့တင်သင်္ဘောကြီးနီးအချက်ပြ၍ကတ်တယ်ပြီးနောက်ဓမြတိုက်တော့လဲလူမတက်ပါပြန်လဲခုခံလာလျင်တော့မတက်တာပဲသူပြစ်ကိုပြစ်ခုခံရတတ်တယ်အနောက်မှာအရှိတို့လာရာလန်ခီတလျှောက်လုံးသင်္ဘောလေးငါးစီးအားဓမြတိုက်လာခဲ့တယ်ယေဒနာပစ္စည်းများလည်းအတော်ရလာခဲ့တယ်အာဖရိကကွက်ခုတ်အငူအနီးတွင်ဆိုမာလီပင်လယ်ဓမြလှေများနှင့်တွေ့၍အပြင်းထန်တိုက်ပွဲဝင်ခဲ့ရတယ်လက်နက်ကြီးများအပြင်အော်လီဂန်မှအသုံးပြု၍ဓမြလှေနှစ်စီးသုံးစီးအားပြစ်ခတ်နှိမ့်မြုပ်ပစ်လိုက်တော့မှအဝေးရှောင်သွားကြတယ်ထိုတိုက်ပွဲ၌ကျွန်တော်တို့ဘက်ကတစ်ယောက်ကြတယ်နှစ်ယောက်ကဒဏ်ရာရတယ်ဒဏ်ရာရသူများကမပြောပါတော့သဖြင့်သင်္ဘောစီးမှုကစီးထက်စီးထိုးပတ်တီးစီးပေးသည်တည်ဆုံးသူကိုတော့ရေတပ်ထုံးစံတိုင်းအလေးပြု၍ပင်လယ်ထဲ၌မြုပ်နှံတကြိုလိုက်သည့်အပြင်၎င်းရသည့်ရထိုက်သည့်ရှေ့ရများအားတိုင်းပြည်ပြန်ရောက်လျင်၎င်းမိသားစုအားခွဲဝေပေးရန်ဒုတိယမာလင်မှုယိုနသန်ခေါ်ဗလာကြီးအားအနှံ့ထားပြီးအားလုံးလည်းဝေစီများခွဲဝေပေးလိုက်တယ်ကျွန်တော်တို့ရဲ့လုပ်ငန်းမှာမကောင်းမှုလုပ်ငန်းဖြစ်၍ဂတိတစ္ဆာရှိရန်တော့အလွန်အရေးကြီးတယ်သင်္ဘောသားများကကျွန်တော်နှင့်ဗလာကြီးဂျိုနသန်၏အမိန့်ကိုတော့စစ်တပ်ကပေးတဲ့အမိန့်လိုမျိုးလွန်စွာလေးစားကြတယ်တော်ပါသေးတယ်ကျွန်တော်တို့အာဖရိကတိုက်ကိုကျော်တော့ဂျာမနီအီတလီနဲ့ဂျပန်တို့ဝင်ရိုးတန်းနိုင်ငံအဖြစ်မဟာမိတ်ဖွဲ့ကြကြောင်းလေဒီယိုမှသတင်းကြားရပြီးဂျာမနီကပြင်သစ်နဲ့စပိန်ကိုသိမ်းကြောင်းအီတလီကအိန္ဒိယနိုင်ငံများအားကျူးကျော်ဝင်ရောက်ကြောင်းသတင်းကြားရတယ်ဂျာမနီနဲ့အင်္ဂလန်တရားဝင်စစ်ကြောညာ၍စစ်ဖြစ်ကြပါပြီကျွန်တော်တွက်ကိန်းမှန်သည်ဟုဆိုရပါမယ်အနောက်တိုင်းတွင်နေပါကစစ်အတွင်းပါရမည်ဖြစ်လေတယ်တို့တော့နောက်တစ်နေ့တွင်ဂျပန်ကစစ်မကြေညာဘဲစစ်ထဲဝင်ရောက်၍အမေရိကန်ပိုင်းပလဲစိတ်ကံအားဘုံကျဲတိုက်ခိုက်သည်ဖြင့်အမေရိကန်တို့အထိနာသွားပြီးစစ်ထဲသို့ဝင်ရောက်လာခဲ့တယ်ထိုစဉ်ကဂျပန်များအသုံးပြုသောတိုက်လေယာဉ်ကလေးမှာလွန်စွာပေါ့ပါပြီးသတ္တုစားဖြစ်လုပ်ထားသည်ဖြင့်လျင်မြန်တယ်0 ဖိုက်တာဟုလည်းခေါ်တယ်ကိုယ်တည်း၌နေတစိမ့်အင်္ဂလိပ်လေယာဉ်ကတော့စပိဖိုင်းရခေါ်သည်ယူနီယံဂျက်အလှန်တစိမ့်စက်အင်အားကောင်းသည်ဘုံကျဲလေယာဉ်ကြီးများကတော့ဒါကိုဒါခေါ်အမဲရောင်လေယာဉ်ကြီးများဖြစ်တယ်ဂျာမနီကတော့မစ်ဆာရှမစ်ခေါ်ဘုံကျဲတိုက်လေယာဉ်ဖြင့်2မျိုးသုံးနိုင်သောလေယာဉ်ပြန်အလက်စားများဖြစ်ကြပြီးအလွန်လျင်မြန်ပြီးစက်အင်အားလည်းကောင်းတယ်စစ်ကြီးအစပိုင်း၌အင်္ဂလိပ်များအရှုံးပေါ်နေတယ်ဂျာမနီကအင်္ဂလိပ်ကျွန်းအထိပင်ဘုံသွားကျဲပြီးဂျပန်ကအရှေ့ပြားရှိအင်္ဂလိပ်ကိုလိုနီနေချက်များနယ်မြေများအားသိမ်းယူနေတယ်ဂျပန်ကအမေရိကန်ပိုင်းပလဲစိတ်ကံအားဝင်ရောက်တိုက်ခိုက်တော့မှအမေရိကန်ကမ္ဘာစစ်တဲဝင်လာသည်ဖြင့်အင်္ဂလိပ်များအသက်ရှူချောင်လာတော့တယ်ရုရှားကလည်းမဟာမိတ်အဖွဲ့ထဲဝင်တယ်ဂျာမနီကအင်္ဂလိပ်ပြင်သစ်အမေရိကန်ပြင်ရုရှားကိုပါစစ်ကြေညာပြီးတိုက်တယ်ရုရှားတပ်နီတော်များကမြားခေါ်သည်ဖြင့်ရေခဲပြင်ဒေသ၌ဂျာမနီတပ်များရိတ်ခါပြတ်ပြီးအေးဒဏ်မခံနိုင်၍စစ်ပန်းစားပြုတယ်ထိုအချိန်တွင်မဟာမိတ်
အဖွဲ့ဖြစ်တဲ့အင်္ဂလိပ်အမေရိကန်တပ်များကပြင်သစ်နိုင်ငံနော်မန်ဒီကန်တက်တိုက်ပွဲ၌အနိုင်ရတယ်ဂျာမနီဟစ်တလာကနောက်ဆုံးပေါ်တင့်ကားလက်နက်ဆန်များ U2 ခေါ်မောင်းသူမဲ့လေယာဉ်များဖြစ်သင်္ဘောကြီးများရေငုပ်သင်္ဘောများထုတ်သုံးလာသည်ဖြင့်စစ်ကြီးမှာတန့်သွားတယ်ထို့အချိန်ဂျာမနီခေါင်းဆောင်ဟစ်တလာအီတလီခေါင်းဆောင်မူဆိုလိုနီအင်္ဂလန်ကစဝင်းစတန်ချချီအမေရိကန်သမ္မတယူစဘက်ရုရှားကကရူးရဲ့ဂျပန်ဘုရင်ကဟီရိုကိုဖြစ်ကြတယ်ကျွန်တော်တို့သင်္ဘောတီဟိုကျွန်းကိုကျော်တော့ကောင်းကင်ယံတိုင်းအင်္ဂလိပ်နဲ့ဂျပန်စစ်လေယာဉ်များစီးချင်းထိုးနေကြတယ်ဂျပန်လေယာဉ်ကလေးများကမင်းမြင်ရာတိုက်ပြသဖြင့်ကျွန်တော်တို့ရဲ့သင်္ဘောလေးလဲစက်ကုံဖွင့်၍နီးစပ်ရာကျွန်းတွင်ခိုလုံရန်ပြေးရတော့တယ်ကံကောင်းထောက်မစွာဖြင့်မြန်မာပိုင်မြိတ်ကျွန်းစုတွင်တို့ရောက်ရှိသွားပြီးနီးစပ်ရာကျွန်းကြီး၌ဝင်ခိုနားပြီးပေါင်းအောင်ရတော့မည်ထိုကျွန်းကြီးမှာပလဲကျွန်းခေါ်ကြီးမားသောကျွန်းကြီးဖြစ်တယ်မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာထောင်မူကြီးသိဝင်းရေးသားထားတဲ့နတ်ဆိုကျိန်သာကျွန်းဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း1ပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှာတော့အပိုင်း2ကိုတင်ဆက်ပေးဦးမှာမို့အပိုင်း2ကိုလည်းဆက်လက်အားပေးကြပါဦးခင်ဗျာမိတ်ဆွေများအားလုံးအဆအဆရရအရင်ထက်အဆင်ပြေကြပါစေခင်ဗျာ